Xiaomi ရဲ့ Redmi series တဲ့ price to performance ပိုကောင်းတယ်ပိုကျန်းတယ်ဆိုတဲ့ကောင်တစ်ကောင်ထွက်လာပြီအဲ့ဒါ Infinix Note 30ဆိုတဲ့ကောင် तू က9သိန်းဝန်းကျင်မှာတော်တော်လေးဈေးစွာတယ်ပေါ့နော်အဲ့လိုခက်ဆွာဆွာကောင်ကို Redmi Note 12 လို့ ဖုန်းမျိုးနဲ့ရှင်လိုက်မယ်ဆိုရင်ဘယ်ဖုန်းတွေကဘယ်နေရာတွေမှာတာမလဲဘယ်သူတွေကဘယ်ဖုန်းကိုရွေးသင့်လဲအဲ့ဒါကိုချက်ကြည့်လိုက်အောင်โอเคပထမဆုံးကျွန်တော်တို့ဈေးအကြောင်းလေးအရင်စပြောလိုက်မယ်ပေါ့နော် Infinix Note 30 က RAM 8GB storage 256GB ကို 4,990,000 နဲ့ Redmi Note 12 4G ကကြတော့မြန်မာနိုင်ငံထဲကို official ဝင်တဲ့အလုံးက RAM 6GB storage 128GB ကို 4,690,000 ကျမယ်ဆိုတော့ဈေးနှုန်းကြီးကတော်တော်လေးစိတ်ဝင်စားစရာကောင်းတဲ့အနေအထားတစ်ခုမှရှိတယ်ဆိုတော့ comparison လေးစမယ်ပထမဆုံး build quality ပေါ့နော်လက်ထဲမှာကန်ရတဲ့ခံစားချက်ပြီးတော့ material အဲ့ဒီနေရာမှာ Redmi Note 12 ကိုကျွန်တော်ပို့သဘောကျတယ်သူ့ရဲ့ဒီဘေးပေါင်တွေရောအနောက်ဖက်ရောက plastic Infinix Note 30 ကလည်း plastic ပဲဒါပေမဲ့ Note 12 ကပို့ပြီးတော့ချစ်လက်တယ်လို့ခံစားရတယ်ပြီးတော့ weight ကလည်း30 gram လောက်ပို့ပေါ့တယ် Infinix က screen size ပိုကြီးလို့ weight ပိုလေးတာလည်းတော့ပါတာပေါ့နော်ပြောရင် Infinix Note 30 ရဲ့ build quality ကညံ့နေရလို့လည်းမဟုတ်ဘူးဒါပေမဲ့ Note 12 ရဲ့ဘေးပေါင်ကmatte ဖြစ်နေတာတို့ပြီးတော့သူ့ရဲ့အချိုးအကွေ့လေးတွေတို့အဲ့ဒါလေးတွေက Redmi Note 12 ကိုလက်ထဲမှာကင်လို့ပိုကောင်းသွားစေတယ်ပေါ့နော်ဒါပေမဲ့တချို့ကလည်း Infinix Note 30 ရဲ့အနောက်ကဒီ frosted glass ပုံစံ back cover ကိုလည်းသဘောကျခြင်းကြနိုင်တယ်ဒါကတော့တူဦးတယောက်ချင်းစီရဲ့အမြင်နဲ့လည်းနည်းနည်းတော့ဆိုင်နေတယ်ပေါ့နော် Okay display ဘက်ကိုဆက်မယ် display ဘက်မှာက Infinix Note 30 ကတိတိတတ်တာပိုကြီးတယ်ဒါပေမဲ့ Redmi Note 12 ကကြတော့သူက OLED ဖြစ်သွားတယ်Redmi Note 12 ရဲ့ screen ကပိုမိုက်တယ်ပေါ့နော်သူရဲ့ peak brightness ကလည်းပိုကောင်းတယ်အချိန်တော်တော်များများမှာတော့ဒီ brightness ကွာခြားချက်ကိုသတိထားမိမှာမဟုတ်ဘူးကျန်တဲ့ refresh rate တွေတို့ resolution တွေတို့ပြီးတော့ဒီ display ရဲ့ဘေးပေါင်အထူတွေတို့အပေါ်အောက်ပေါင်တွေတို့အဲ့ဒါတွေကလည်းအတူတူလောက်ပဲသုံးမဲ့သူရဲ့ use case ဆိုမှမူတည်တယ် Infinix ကပိုကြီးတယ်ဆိုတော့ကြီးတာကိုကြိုက်တဲ့သူတွေကြိုက်လိမ့်မယ် Redmi ကကြတော့ panel quality မှာပိုကောင်းမယ် Okay ဆိုတော့ camera ဘိုင်းကိုဆက်မယ်ပေါ့နော် camera ဘိုင်းမှာက Infinix ကသူ့ရဲ့ main camera 64 megapixel Redmi Note 12 က50 megapixel ကင်ကနေရတော့ Infinix ကပိုကောင်းတယ်ဒါပေမဲ့ camera လေးသူကကင်ကနေနဲ့စကားပြောတာမဟုတ်ဘူးပုံနဲ့စကားပြောတာဆိုတော့ test shot လေးတွေချက်ကြည့်လိုက်ပါနော်ဒီနေရာမှာ Infinix ကကင်မရာအသားပေးဖုန်းမဟုတ်ဘူး ultra wide ဘာညာလည်းမပါဘူး Redmi Note 12 ကတော့ပါတယ်ဒါပေမဲ့လည်းဝဲတော့ဝဲတယ် battery အနေနဲ့ကတော့နှလုံးစလုံးက9000 mAh ပါတယ်ဒါပေမဲ့တကယ်တမ်းသုံးကြည့်လိုက်တဲ့အခါမှာကျတော့ Infinix ကနည်းနည်းလေးပိုခန့်တယ်မတိမတာလေးပဲသူ standby ရောဒီ miss usage ရောမှာပေါ့နော် screen on miss usage ရောမှာနည်းနည်းလေးပိုကောင်းတယ်တိတိတတာကြီးမဟုတ်ဘူးအပြင်သွင်းတာမှလည်းထိုနည်း၎င်းမယ်သူ Infinix က45W ရမယ် Redmi က 33W ရမယ်ပြီးတော့ Infinix က pass through charging ရမယ် Redmi မှာတော့အဲ့ဒီ feature မျိုးမပါဘူးဆိုတော့ game ဆော်ရင်းနဲ့အားသွင်းမယ်ဆိုလို့ရှိရင် Redmi ကပိုပူမယ် Infinix Note 30 ကအပူတော်လေးသက်သာသွားမယ် Okay SoC မှာက Infinix Note 30 က Helio G99 Redmi Note 12 4G ကကြတော့ Snapdragon 685 performance ကကျွန်တော်ထင်တဲ့ပိုကွာတယ်အထူးသဖြင့် GPU မှာပေါ့နော် 3D Mark Wildlife မှာလိုမျိုး GPU intensive test တွေမှာ G99 ကတိတိတတ်တာပိုကောင်းတယ် G99 ရဲ့ GPU frequency က30% ဝန်းကျင်လောက်ကိုပိုမြန်တယ်ပေါ့နော်အဲ့ဒီနေရာစကားပြောသွားတာဖြစ်လိမ့်မယ်ဒါပုံမှန်သုံးမယ်ဆိုရင်တော့ဒီနှလုံးစလုံးကတိတ်ကွာတယ်လို့ခံစားမိမှာမဟုတ်ဘူးဒါပေမဲ့ game ဆော့မယ်ဆိုလို့ရှိရင်တော့တွားပြီးတော့တိတာလိမ့်မယ်ပေါ့နော်ဥပမာအဖြစ် Mobile Legends လိုမျိုး game မျိုးမှာဆိုလို့ရှိရင် Infinix ကပိုကောင်းတဲ့ setting တွေရမယ်သူ့မှာ super refresh rate graphics ကို ultra နဲ့ဆော့လို့ရမယ်Redmi Note 12 ကကြတော့ refresh rate high graphics မှာ ultra ထိရမယ်ဆို Infinix Note 30 ကိုကျွန်တော်တို့ကအဲ့ဒီချက်မှာတွားချီးကျူးတာပေါ့နော် Redmi Note 12 လိုမျိုးဒီပြောမယ်ဆို Redmi ဗျာ price to performance နဲ့နာမည်ကြီးတဲ့ brand မျိုးကို price to performance ရှင်ဖိုက်နိုင်တယ်ဆိုတဲ့ brand မျိုးတော်တော်ရှားတယ်မရှိသလောက်ကိုရှားတယ်ပေါ့နော်အဲ့ဒါကြောင့်လဲ Infinix Note 30 ရဲ့ showcase video မှာတော့ငါတို့9သိန်းတန် gaming phone လို့ကျွန်တော်တို့ပြောခဲ့တာဒီနေရာမှာဒီဈေးနဲ့ game ဆော့ကျင်တယ်ဆိုလို့ရှိရင် Infinix Note 30 ကလွဲလို့တခြားရွေးချယ်စရာမဆဆမရှိဘူးဒီနေရာမှာ
Redmi Note 12က version 2မျိုးရှိတယ်သူက 4G နဲ့ 5G နဲ့ version ရှိတယ် 5G version ဆိုလို့ရှိရင်သူက Snapdragon 4 Gen 1နဲ့လာတယ်သူက6 nanometer ပဲဈေးကကြတော့ official အလုံးက6သိန်းဝန်းကျင်လောက်ဖြစ်သွားမယ်ပေါ့နော်ဆိုတော့ gaming performance မှာဒီကောက်မှာသုံးထားတဲ့ G99 နဲ့အတူတူလောက်သွားဖြစ်တယ်ဆိုတော့ performance ချင်းတူမယ်ဆိုလို့ရှိရင် Redmi Note 12 5G ကတသိန်းလောက်ပိုများမယ်ဈေးနှုန်းအတူတူချင်းလောက်မှာဆိုလို့ရှိရင် G99 ကတိတိတာပိုကောင်းတယ်အဲ့ဒါကြောင့်မို့လို့ဗီဒီယိုအစပိုင်းမှာ Infinix Note 30က Redmi Note 12ထက် price to performance ပိုကောင်းတယ်လို့ပြောချင်တာ Okay speaker ပိုင်းကြီးကလေးရှင်းကြည့်မယ်ပေါ့နော်နားလေးဗီဒီယိုလေးဖွင့်ကြည့်လိုက်မယ်တခါလေးရှင်းသွားအောင်လို့Okay ဆိုတော့ speaker ကလည်းတိတိတသားကွာတယ်ပေါ့နော် Redmi Note 12 4G ကတော့ stereo speaker မဟုတ်ဘူး single speaker ပဲဆိုတော့ဒီကောင်က Infinix Note 30က stereo separation လည်းအများကြီးပိုကောင်းတယ်เนาะမပါတာနဲ့ sound by JBL နဲ့လောက်တော့ကွာမှာပေါ့နော်ပြီးတော့ volume မှာလည်းပိုကောင်းတယ်ပြီးတော့အတန်ကြည်လင်မှုပေါ့နော် clarity မှာလည်းပိုကောင်းတယ်ဆိုတော့ speaker ကတော့ဒီကောင်ပြတ်ပြတ်သွားအောင်နိုင်တယ်Okay တခြားသောဟာတွေရှင်းရမယ်ဆိုလို့ရှိရင်ဥပမာ haptic feedback တို့ဘာလို့ဆိုလို့ရှိရင်တော့နှလုံးစလုံးကမကောင်းဘူးဒါပေမဲ့ဒီနေရာမှာကျွန်တော်က entry level ဖုန်းနှလုံးကိုရှင်းနေတာပဲလေဘယ်ကောင်းနိုင်မှာဒီနေရာမှာတော့တည်ရပဲဆိုတော့ Redmi Note 12မှာတစ်ချက်သွားတာသွားတဲ့ကိစ္စလေးရှိတယ်အဲ့ဒါဟာသူ့ရဲ့ဒီ software refinement ပေါ့နော်အဲ့လိုပြောရမယ့်နေ့ရောက်လာလိမ့်မယ်လို့ထင်ကိုမထင်ထားဘူးကျွန်တော်တို့က MIUI ကိုဘလို့ပဲဟာတာတွေလုံနေပါစေပေါ့နော်နောက်ပိုင်းမှာသူ့ရဲ့ MIUI က refine ဖြစ်လာတယ်ဘယ်ပြောမလဲ Infinix ရဲ့ UI ကိုစုပ်တယ်လို့ပြောတာတော့မဟုတ်ဘူးဒါပေမဲ့ refinement မှာ majority level မှာသွားကွာတယ်ဆိုတော့အချမ်းမြင့်အနေနဲ့ကျွန်တော်တို့ဒီဖုန်းနှလုံးကိုပြန်ရှင်ကြည့်မယ်ဆိုရင် Infinix Note 30ကဘလို့လူတွေပေါ်မှာဥတည်ထားတယ်ဆိုတာကိုတိတိတသားပေါ်လွင်စေတယ်game form မဲ့သူတွေအတွက်လိုအပ်မဲ့ performance တို့ storage တို့ RAM တို့ battery တို့ fast charging တို့ display အကြီးတို့အဲ့ဒါတွေထည့်ပေးထားတယ် Redmi Note 12ကကြတော့ all rounder နည်းနည်းပိုဆန်တယ်ပေါ့နော်သူကဘသူအတွက်ဦးစားပေးထားတာကြီးလို့မဟုတ်ဘူး jack of all trade master of none ပေါ့ဟိုနားဆိုလည်းနည်းနည်းဒီနားဆိုလည်းနည်းနည်းကောင်းတယ်အထူးသဖြင့် build quality နဲ့ display quality နဲ့မှာတော့တိတိတသားနိုင်တယ် UI မှာတာတယ်လို့ပြောလို့ရတယ်ဒါပေမဲ့တခြားနေရာတွေမှာတော့ Infinix Note 30ကိုနိုင်ပေးရမှာပဲဆိုတော့ခင်ဗျားတို့သာဆိုလို့ရှိရင်ရောဒီဈေးဝန်းကျင်ရှင်းလိုက်မယ်ဆိုရင် Infinix Note 30လား Redmi Note 12လားဘာဖြစ်လို့လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့